Ngaruki so the chili a paima, Atika, Legiame, a pioneer, Tongu Beshida Bono, Atika, the general intro, Lare, intro gale, the chorus go, Tia Bono, not who are fast, not who are pre bono, Eddie Halley, a pioneer tomb by Ellie, Quabi Shimpiavame, general Geo de Lucame, Tico Nico Bono, let the jewel, didn't the gun chop, the Tongue Mave, a tongue pito, you know. Tông nằm tông có mà bé tin nị chọc pi nằm ngã Julie bỏ nó thì vậy mà nị quặp D says 4 D says 2 D bỏ nó alo thì đây mày trong này ngã trong một bên này lý này ngã rồi là C says 2 လေးပေါ့နော် C says 2လေးအဲ့ဒါတော့မရေးတော့ပါဘူးเนาะကျွန်တော်ဒီမှာအဲ့တော့ခဏ G ကိုစတီးသလိုပဲပေါ့နော်ဒီကော့လေးမှာပဲတီးသွားတာပေါ့နော်ဒီအလုံးလေးတွေပါပဲသုံးပါလေးပေါ့နော်ကျွန်တော်ဒိုရီမီပေါ့နော်အပေါ်ဆုံးကျိုး၃ခွက်ပြီးရင်၅ကျိုးလွတ်တန်ပြီးရင်၅ကျိုး၂ခွက်ဒိုရီမီပေါ့နော်ဒိုရီမီမာဆလာလေးတွားလိုက်တာပေါ့ B flat ပေါ့နော် B flat B flat ရဲ့ကျွန်တော် A minor 7လေးပေါ့နော်ကျွန်တော် A minor ကင်တယ်ကင် A minor ကင်ပြီးလက်တကြွယ်လေးလွတ်လိုက်တာပေါ့နော်လွတ်လိုက်တဲ့အချိန်မှာသူကဒီနှစ်ကျိုးပေါ့နော်3အကွက်နဲ့1အကွက်ကိုတီးတယ်နော်တော့ G ထဲမှာဆိုရင် so far ပေါ့နော်3 off နဲ့4တီးတာပေါ့နော်စောက်ပြီးတော့ဂျန်လို့ခပ်ပြင်းပြင်းလေး1 2 3 4အဲ့ဒါ chorus ပါ chorus မှာတီးတယ်ကျွန်တော်တို့เนาะကျွန်တော် verse မှာပါတဲ့ chord လေးတွေက G ပြီးရင် B flat ပြီးရင်ကျွန်တော် E flatပြီးရင် C ပြီးရင် G C E flat F ပေါ့နော်ဒီလိုမျိုးလေးကန်ကျွန်တော်တို့ A B တွေကန်တယ်လို့ပါပဲအဲ့တော့တချင်းလေးတွေကိုကော့လေးတွေကို1မှာတစ်ခါတီးတယ်ပြီးရင်2 off မှာချိန်တယ်4 off မှာချိန်တယ်နောက်တစ်ပါး2 off မှာတစ်ခါချိန်တာပေါ့နော်အဲ့လိုမျိုးနှစ်ပါးပတ်တန်လေးဒီလိုပေါ့ down up mute up down up mute upမှာကီးလေးတွေကော့လေးတွေကိုချင်းကြတာပေါ့နော်
ကျွန်တော်တို့ G ပြီးရင် A minor 7သူကတော့ override နဲ့ electric guitar နဲ့ override လေးတွေတီးတော့အပေါ်ကျိုးတော့ပဲသူက power လေးတွေကိုပဲယူပြီးတီးတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ hollow နဲ့ဆိုရင်ကျွန်တော်တို့ G A minor 7ပြီးရင် G ပဲဗျဒါပေမဲ့အပေါ် G မပါတော့ဘူးเนาะကျွန်တော်ဒီတိုင်းကင်တယ်ဒီအတန်လေးယူတာပေါ့နော် B တန်လေးပြီးရင်ကျွန်တော်တို့ C sus2 ပေါ့နော်D C C F ဖြစ်သွားတာပေါ့နော် C မှာအပေါ်အတန်နော် E တန်လေးအဲ့တော့
solo လေးတီးတဲ့အချိန်ကျတော့ तू က C နှစ်ပါး G နှစ်ပါး C နှစ်ပါး G နှစ်ပါးအဲ့လိုမျိုးတီးတာပေါ့နော်ငါးကြိုးလွတ်တန်ဒီနှစ်ကွက်သုံးကွက်ကိုပြန်ထောက်တာပေါ့နော်ပြီးရင်လေးကြိုးလွတ်မယ်အဲ့ဒါလေးလုံးတွဲပေါ့နော်ပြီးရင်သုံးကြိုးလွတ်တန်ဖိမယ်ပြန်လွတ်မယ်ပြီးရင်လေးကြိုးလွတ်တန်အပေါ်ကလေးလုံးတွဲအဲ့လိုဟာမျိုးလေးပေါ့နော်အနေပြတော့တခါကျရောင်သွားတယ်ချက်ပြီးရင်သုံးကြိုးနှစ်ကွက်ဟာမပူလော့ပြီးရင်လေးကြိုးအဲ့တိုင်းပဲပြီးရင်သုံးနှစ်ကြိုးလေးပေါ့နှစ်ကြိုးလေးဖိမယ်ပြီးရင်ဟာမလေးလှုပ်လိုက်ပြီးဆွဲလိုက်တာပေါ့နော်သူ open လေးပြီးရင်ဒီသုံးကြိုးပဲအဲ့လိုလေးတွေပေါ့ဒုတိယတစ်ခေါက်မှာသုံးကြိုးလေးပေါ့နော်သုံးကြိုးလေးကွက်ကိုနှစ်ကွက်ကနေဆွဲတာပေါ့နော်ဒါလေးပါတာပေါ့အဲ့ဒါမဲ့ဆုံးရလေးကဆိုဖာမီရီတိုပေါ့ခဏဟာတော့ဒါလေးတခုပို့သွားတာပေါ့နော်ဆိုဖာမီရီတိုနောက်ဆုံးခေါက်လေးပြီးရင်နောက်ဆုံးပေါ့နှုတ်စလေးနဲ့အနည်းလေးပြထားပါတယ်အမြန်တီးမှနှုတ်ဆိုဒီအနည်းလိုက်ပြတာတော်တော်ရောင်နေအဲ့တော့လေးကြိုးလွတ်မယ်ဒီနှစ်ကြိုးလေးပေါ့နော်